မြန်မာနိုင်ငံရဲ့ဂျာဖြတ်ရွေးကောက်ပွဲရလက်ကိုကျူဆိုပြီးအကူအညီတွေပို့တိုးပေးသွားမှာဖြစ်တယ်လို့ဂျပန်နိုင်ငံကဧပြီလ2ရက်နေ့ကကျူဆိုကြောင်းပြောကြားလိုက်တာပါဂျပန်ဝန်ကြီးများအဖွဲ့အတွင်းဝန်ချုပ်အိုဆာမူဖူဂျီမူရာကမြန်မာနိုင်ငံမှာပြည်ထနာကြီးကြီးမားမားဘာမှမရှိဘဲမဲဆန္ဒပေးရနဲ့ရေတွက်တာတွေငြင်းငြင်းချင်းချင်းကျင်းပနိုင်ခဲ့တယ်လို့ကြားရတယ်ဂျပန်နိုင်ငံအနေနဲ့ဒေါအောင်ဆန်းစုကြည်ပါဝင်တဲ့ရွေးကောက်ပွဲဟာထူးခြားပြီးတိုးတက်တဲ့ဒီမိုကရေစီလမ်းကြောင်းနဲ့ပြည်လဲတင့်မြတ်ရေးတွေကိုဆောင်ရွက်နိုင်မယ်လို့မျှော်လင့်ကြောင်းပြောပါတယ်大会に向けてはမြန်မာに対する現行の援助方針の見直しを今行っているところであります。ပြီးခဲ့တဲ့ February လကလည်းဂျပန်နိုင်ငံကမြန်မာနိုင်ငံရဲ့ဒီမိုကရေစီလမ်းကြောင်းတိုးတက်လာတာကိုကြည့်ပြီးအခြေခံဆောက်လုပ်ရေးစီမံချက်တွေအတွက်ငွေကြေးထောက်ပံ့ပေးမှုကိုပြန်စဉ်းစားမှာဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံကကျွန်တော်တို့ထောက်ပံ့ပေးမဲ့အကူအညီတွေကိုပြန်ပေးဖို့ကျွန်တော်တို့နိုင်ငံအနေနဲ့လက်ရှိမြန်မာနိုင်ငံကိုကူညီနေတဲ့ကိစ္စတွေမြန်မာနိုင်ငံရဲ့နိုင်ငံရေးအခွင့်အရေးတွေကိုကြည့်နေပါတယ်။ဒါကြောင့်ကျွန်တော်တို့ဒီရွေးကောက်ပွဲရလက်ကိုကြိုးဆိုတဲ့ဒါကိုအရေးကြီးတဲ့ကိစ္စတစ်ခုလိုမျိုးစဉ်းစားသွားမှာပါလို့လည်းထက်လောင်းပြောကြားလိုက်ပါတယ်။ဂျပန်နိုင်ငံဟာမြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားမှုရည်ရွယ်ချက်တွေနဲ့အကူအညီတွေထောက်ပံ့ပေးနေတာဖြစ်ပါတယ်။လာဒူတူရကီနိုင်ငံကိုရောက်ရှိနေတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ကလည်းသတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံရဲ့ရွေးကောက်ပွဲကိုပါဝင်ခဲ့သူတွေကိုချီးကျူးဂုဏ်ယူကြောင်းနဲ့မြန်မာနိုင်ငံရဲ့ခေါင်းဆောင်တွေအနေနဲ့ပွင့်လင်းမြင်သာပြီးတခြားပြုပြင်ပြောင်းလဲရေးတွေကိုဆက်လက်လှုံ့ဆော်သွားတင်ကြောင်းမြန်မာပြည်သူတွေအတွက်ဒီမိုကရေစီပြုပြင်ပြောင်းလဲရေးတွေကိုထောက်ခံကြောင်းပြောဆိုသွားပါတယ်ရှင်ကျွန်မကျူလစ်ပါ